မင်္ဂလာပါရှင်ဆရာဝန်းကြီးဘာသာပြန်ထားတဲ့မင်းမူတန်းစာအုပ်လေးကိုဆက်လက်ဖတ်ပြပေးချင်ပါတယ်ကျွန်တော်သွားလျာအနားမှာအမြဲတမ်းရှိနေတဲ့ဘယင်မာကြီးရဲ့ခွေးကလေးကိုးကောင်ကိုကျွန်တော်တရိယာမိတယ်သူတို့ကိုစားတစုံတစ်ယောက်ကကျွန်တော်ထံကြီးနှင်းစာတစ်စောင်ပို့ထားခဲ့ပါတယ်အဲ့ဒီကြီးနှင်းစာကလေးကိုခုထက်ထိအိမ်မှာဘောင်သွင်းချိတ်ထားပါသေးတယ်ကြီးနှင်းစာမှာရေးထားတာကတော့ကျွန်တော်တို့ကိုမဖိတ်ပေမဲ့ကျွန်တော်တို့အနေနဲ့စိတ်ဝမ်းမကွဲပါဘူးဖြစ်နိုင်မယ်ဆိုရင်တော့ခမားပြန်လာရင်မင်္ဂလာဆောင်ကိတ်မုံတချို့ကျွန်တော်တို့အတွက်ယူခဲ့ပေးပါလို့ရေးထားပါတယ်အခန်းကနောက်ထပ်တော်ဝင်မင်္ဂလာပွဲတပွဲရွှေနန်းတော်အတွင်း၌ကျင်းပသောမင်္ဂလာပွဲနှင့်ပတ်သက်၍ဘယေမာကြီးကအားရတော်မူသည်လို့ News of the World သတင်းစာကရေးပြီး Daily Mirror သတင်းစာကတော့ရွှေနန်းတော်တွင်မှအတွဲညီတဲ့ချစ်သူဇုံလွဲလို့မှုန်းခဲ့ပါတယ်။ Hello မဂ္ဂဇင်းကြီးကတော့မင်္ဂလာပွဲမတားမီကလေးကသတင်းများကိုကြိုတင်ဖော်ပြခဲ့ပါတယ်။အဲ့ဒီလိုအုပ်အော်တောင်းနဲ့ဖော်ပြခဲ့ကြတဲ့မင်္ဂလာပွဲသတင်းကရွှေမင်းသားများရဲ့လက်ထက်မင်္ဂလာပွဲများမဟုတ်ပါဘူး။နန်းတွင်မှာရှစ်နှစ်လုံးလုံးဘဝကိုမြုပ်နှံထားခဲ့တဲ့ကျွန်တော်နဲ့ကျွန်တော်ချစ်သူမာရီယာတို့ရဲ့1984ခုနှစ်ဇူလိုင်လ21ရက်စနေနေ့စိတ်မေရီရိုမန်ကက်သလစ်ဘုရားရှင်ကိုကြောင်းကြီးမှာကျင်းပခဲ့တဲ့မင်္ဂလာပွဲနဲ့ပတ်သက်ပြီးရေးသားဖော်ပြခဲ့ကြခြင်းမှာတနင်္ဂနွေနေ့မှာထုတ်ဝေမဲ့သတင်းစာများမှာဖော်ပြနိုင်အောင်လို့ဓာတ်ပုံသတင်းတော်များကမာရီယာရဲ့မိသားစုအိမ်ရှိမှာစနေနေ့တမနက်လုံးအချိန်ဖြုန်းပြီးစောင့်ဆိုင်းခဲ့ကြတာပါကျွန်တော်တို့နှစ်ယောက်စလုံးကဘယင်မာကြီးနဲ့ကျင်ရတော်တို့အတွက်အမှုထမ်းကြရတဲ့သူများဖြစ်လို့သူတို့ကတော်ဝင်မင်္ဂလာပွဲရဲလို့လဲကင်မွန်တက်ခဲ့ကြပါတယ် News of the World သတင်းစာကအင်မတန်ရုပ်မာလာတဲ့အမျိုးသမီးသတင်းတော်တဦးကဆိုရင်မာရီယာရဲ့အိမ်ထဲမှာဝင်ထွက်သွားလာနေတဲ့ဆွေမျိုးသားချင်းများကိုမေးမြန်းယုံမကပါဘူးဟိုလိုလိုဒီလိုလိုနဲ့အိမ်ရဲ့ဘော်ဒတ်ထိတက်သွားပြီးအခန်းထဲမှာအဝတ်လဲနေတဲ့မာရီယာရဲ့မိခင်အဲလစ်ဘက်ကိုတွားပြီးတော့မေးတဲ့အတွက်အဖွားကြီးကဟဲ့တတော်စားမငါအခန်းထဲကအခုထွက်သွားစမ်းလို့အော်ခင်ရတဲ့အထိတောင်းချမ်းခဲ့ပါတယ်လက်ထက်မင်္ဂလာပွဲကျင်းပဖို့ကျွန်တော်နဲ့ကျွန်တော်လူပြိုရန်ညီတော်သူအန်တိုနီတို့ဖះရှင်ခိုးချောင်းအပေါဝါကိုရောက်သွားတဲ့အခါမှာတရင်တော့တအုပ်တမကြီးကင်မရာများနဲ့စောင့်ဆိုင်းနေတာကိုတွေ့ရပါတယ်တကယ်တော့အဲ့ဒီနေ့မှာဘဲတော်ဝင်မိသားစုတွေကိုမှဖိတ်ကြားထားခြင်းမရှိပါဘူးဘယင်မာကြီးအပမှာကျွန်တော်နဲ့အတူအမှုထမ်းနေကြတဲ့မိမှုရန်တချို့သာလျင်ကျွန်တော်မင်္ဂလာပွဲအဆင်ပြေချောမွေ့စေဖို့လာရောက်ကူညီနေကြပါတယ်။ဧည့်သည်အားလုံးနေရာယူပြေးကြလို့မင်္ဂလာအချိန်ကြားရောက်လာချိန်မှာကျွန်တော်မိတ်ဆွေများကဖះရှင်ကိုကြောင့်အတွင်ရောက်ရှိနေကြတဲ့ဓာတ်ပုံသတင်းတော်များကိုအပြင်ထွက်ပေးကြဖို့မေတ္တာရက်ခံခဲ့ပါတယ်။ကျွန်တော်အနေနဲ့ခုလိုမင်္ဂလာယူရတဲ့အချိန်မှာအဆင်မပြေဖြစ်မှာတစုံတရာမှားယွင်းမှုရှိမှာကိုအင်မတန်ပူပန်လာပါတယ်။အထူးသဖြင့်ကျွန်တော်မင်္ဂလာပွဲကိုတက်ရောက်ချီးမြှင့်ကြတဲ့အနေနဲ့အရရမမိတ်ဆွေများအစဉ်မပြေဖြစ်မှာကိုပူပန်ခြင်းပါကျွန်တော်သွားလျာအနားမှာအမြဲတမ်းရှိနေတဲ့ဘယင်မာကြီးရဲ့ခွေးကလေးကိုးကောင်ကိုကျွန်တော်တတိယမိတယ်သူတို့ကိုစားတစုံတစ်ယောက်ကကျွန်တော်ထံကြီးနှင်းစာတစ်စောင်ပို့ထားခဲ့ပါတယ်အဲ့ဒီကြီးနှင်းစာကလေးကိုခုထက်ထိအိမ်မှာဘောင်သွင်းချိတ်ထားပါသေးတယ်ကြီးနှင်းစာမှာရေးထားတာကတော့ကျွန်တော်တို့ကိုမဖိတ်ပေမဲ့ကျွန်တော်တို့အနေနဲ့စိတ်ဝမ်းမကွဲပါဘူးဖြစ်နိုင်မယ်ဆိုရင်တော့ခမားပြန်လာရင်မင်္ဂလာဆောင်ကိတ်မုံတချို့ကျွန်တော်တို့အတွက်ယူခဲ့ပေးပါလို့ရေးထားပါတယ်အောက်ခြေမှာသူတို့တို့ရဲ့နာမည်ကလေးတွေနဲ့အတူခြေရာကလေးတွေကိုလည်းပုံနှိပ်ထားပါသေးတယ်အင်မတန်ဆက်စုပ်တတ်တဲ့တရင်နောက်တွေအဲ့ဒီစာအကြောင်းကိုမသိလိုက်ကြတာတော်ပါသေးရဲ့သူတို့ကကျွန်တော်နဲ့မာရီယာတို့ဘလို့စတွေ့ကြတလဲဆိုတဲ့အချက်လောက်ကိုသာတဲကြီးမဲကြီးမေးမြန်းနေကြတာပါကျွန်တော်တို့နှစ်ယောက်ကိုဖူးစာဆောင်အောင်အောင်းတွေတော်မြားနဲ့မောင်အဖြစ်ဆောင်ရွက်ပေးတဲ့အန်မင်းသမီးရဲ့အိမ်ဖို့ Rose Smith ကိုလည်းကျေးဇူးတင်ရပါတယ် Rose ကကျွန်တော်လိုပဲဒါဗီရှိုင်းယားဇာတိပါတက္ကသိုလ်တက်လက်ဆာကနေဘာကီယန်ရွှေနန်းတော်အတွင်းဝင်ရောက်အမှုထမ်းတာကျွန်တော်ထက်6လစောပါတယ်သူကကျွန်တော်အရင်နီးဆုံးမိတ်ဆွေဖြစ်တဲ့ရောဂျာကလီးနဲ့အိမ်တော်ပြုပါတယ်။သူတို့အိမ်တော်ပြုစဉ်ကာလတုန်းကတော့နန်းရွင့်မှာဇနီးမောင်နှံတို့အတူတကွအမှုထမ်းခွင့်မပြုတဲ့အတွက် Rose ကဘာကင်ဟမ်နန်းရွင့်ကထွက်ပြီး Gloucester မြို့သားကတော်ထံမှာသွားပြီးအမှုထမ်းရပါတယ်။ရ
ရိုးစတို့ဇနီးမောင်နှံနဲ့ကျွန်တော်ရင်းနှီးတာကြောင့်သူတို့ရင်းနှီးတဲ့မာရီယာဂရုနဲ့လည်းရင်းနှီးခွင့်ရခဲ့ပါတယ်။မာရီယာကမိဖုရားကြီးရဲ့ကျင်ရတော်အခန်းမှာအမှုထမ်းရပါတယ်။သူနဲ့ကျွန်တော်နန်းတွင်းမှာဖြတ်တန်းသွားလာရင်းကမကြာခဏဆိုသလိုညနေချင်းဆိုင်ဖြစ်ပါတယ်။သူနဲ့စုံတိုင်းကျွန်တော်မှာနှစ်ခါပြန်ကြည့်ရတာကြည့်ပါပဲ။သူကလည်းတတိထားမိပုံရတဲ့အတွက်ကျွန်တော်ကိုမကြားတကြားစားတတ်ပါသေးတယ်။တခါတော့ဘောင်းမရဲဆန်းအိမ်တော်အဝင်းတွင်းမှာလာတာတဲ့ညတညအသားခင်လှူစားကြရင်ကကျွန်တော်တို့တချင်းတွေဆိုကြရင်တယောက်နဲ့တယောက်ရင်းနှီးလာကြတဲ့အတွက်မာရီယာနဲ့ကျွန်တော်လည်းအရင်နှီးဆုံးမိတ်ဆွေတွေဖြစ်လာခဲ့ကြပါဗျ။1983ခုနှစ်ຫນွေဦးပေါက်မှာတော့ကျွန်တော်တို့နှစ်ယောက်ချစ်သူဘဝရောက်ရှိသွားကြပါတော့တယ်။အားလည်းခွင့်ရတဲ့စနေတနင်္ဂနွေရက်များမှာကျွန်တော်တို့နှစ်ယောက်အတူတူဝေလာပြည်နယ်နေဆက်မှာရှိတဲ့မာရီယာမိဘများထံသွားရောက်လဲပတ်လေးရှိပါတယ်။သူမိဘများဟာလည်းကျွန်တော်တို့လိုလက်လုတ်လက်စားများသာဖြစ်တာကိုတွေ့ရတဲ့အတွက်ကျွန်တော်ကြည်နမ်းမိပါတယ်။မာရီယာမိခင်ဖြစ်တဲ့အဲလစ်ဘတ်ကသူ့ကိုဘတ်ဒီလို့ခေါ်ရမယ်လို့ကျွန်တော်ကိုသင်ပေးပါတယ်။ဘတ်ဒီကမိဖို့ဆောင်ထဲမှာမရက်မနာချက်ပြုတ်ကျွေးမွေးနေခြင်းနဲ့အမျိုးသမီးကြီးပါ။သူမိဖို့ဆောင်ကအမြဲတမ်းမုန်တွေဖုန်နေတာပဲ။ပြောရမယ်ဆိုရင်ဘာကီယန်နန်းရင်းကဘယင်မာကြီးရဲ့စတော်ကဲပင်ပြင်တနေ့တနေ့ဘတ်ဒီလောက်မုန်းဖို့ရလိမ့်မယ်မထင်ပါဘူး။ဘတ်ဒီရဲ့အိမ်မှာကတလစ်ဘာသာသားလျင်ကြီးစိုးခဲ့ပါတယ်။သူတအိမ်လုံးမှာလဲပုတ်ရဟန်းမင်းကြီးရဲ့ပုံတော်တွေကအများကြီးပါ။အိမ်ရဲ့တကယ်ရွက်မှာပလင်းလေးတစ်လုံးနဲ့ပရိတ်ရည်ထည့်ထားပြီးဗတ်ဒီကအိမ်အပြင်ထွက်တိုင်းသူ့လက်ကလေးကိုအဲ့ဒီပလင်းနဲ့နှစ်ကသူ့ကိုယ်ကိုပရိတ်ရည်နဲ့တောက်လိရှိပါတယ်။ကျွန်တော်ကလည်းပရိတ်ရည်ဖြန်းတော့အပြင်မှာကို့အတွက်အနောက်အရှက်မတွေ့နိုင်ဘူးကွ။ပေါ်အနေနဲ့အဲ့ဒီလိုအကျင့်လုပ်ဖို့မင်းပြင်မာကြီးကိုရှောက်ထားဖို့ကောင်းတယ်လို့တိုက်တွန်းသေးတာပါမာရီယာရဲ့ဖခင်ဖြစ်သူရုံကတော့တရက်စစ်ပစ္စည်းပြင်ဆင်တဲ့အတတ်ပညာရှင်တဦးပါသူကတွတ်တွတ်လက်လက်ထက်ထက်မြက်မြက်ရှိပြီးသူ့ရဲ့တဦးတည်းသောတမိချောအကြောင်းကိုသာပြောတတ်ပါတယ်တခါတလေမှဟာတာနှောပြီးပြောတတ်တာကြောင့်ကျွန်တော်နဲ့အဖွဲကြပါတယ်ဒါပေမဲ့မာရီယာတို့အိမ်ကိုနောက်တစ်ခေါက်ကျွန်တော်တို့ရောက်သွားတဲ့အချိန်မှာတော့ရုံကနောက်ဆုံးတစ်ခေါက်တွေးခဲ့တာနဲ့လုံးဝမတူတော့ပါဘူးသူ့မျက်နှာမှာမျက်နှာဖုံးဆွထားပြီးအိယာနဘေးမှာအောက်ဆီဂျင်အိုးနှလုံးနဲ့အသက်ကိုပင်ပင်ပန်းပန်းယူနေရရှာပါတယ်အဆုတ်ကင်ဆာရောဂါဖြစ်ပွားနေလို့ပါပဲ1983ခုနှစ်ဇွန်လမှာတော့မာရီယာကနာမကျန်းဖြစ်နေတဲ့သူ့ဖခင်ကြီးကိုဘာဂီယန်နန်းတော်ရှိမှကြီးရည်လေးတပ်ပေါင်းစုတို့စီရေးပြတာကိုသူမရဲ့အခန်းပြတဲ့ဘောက်ကနေမျက်ဝါးချင်းချင်းတွေ့မြင်စေချင်ပါတယ်။ဒါကြောင့်သူ့အဖေကိုတက်လက်ကလထိုင်မှာထိုင်စေပြီးကျွန်တော်ကမယူလာရပါတယ်။ဒီလိုအခမ်းအနားမျိုးကိုတမိဖြစ်သူရဲ့အခမ်းကနေမျက်ဝါးထင်ထင်ကြီးခွင့်ရတဲ့အတွက်ဖခင်ဖြစ်သူကတမိအပေါ်ဂုဏ်ယူခဲ့ရှာပါတယ်။နောက်ရသက်တစ်ဘက်လေးဘက်အကြမှာအသက်59နှစ်အရွယ်ရွန်လောကကြီးကိုကြောခိုင်းထွက်သွားပါတော့တယ်။နှစ်တကူအကြုံညမှာကျွန်တော်အိမ်ရှိရာဒါဘီရှိုင်းရကိုမာရီယာလိုက်ခဲ့ဖို့ခေါ်ဆောင်သွားခဲ့ပြီးဟိုတယ်တစ်ခုမှာအတူတကွရှိနေကြစဉ်ကျွန်တော်ကဒူးတစ်ဖက်ထောင်းလိုက်ပြီးလက်ထဲမှာစိန်လက်စွပ်ကလေးတစ်ခွင်းနဲ့မာရီယာကိုလက်ထပ်ပေးရစေလို့ခွင့်တောင်းခဲ့ပါတယ်။ဒီစိန်လက်စွပ်ဝယ်ခဲ့တာကျွန်တော်မှရှိသမျှစီးစိန်အကုန်ပါပဲ။မာရီယာကိုကျွန်တော်အတက်နိုင်ဆုံးအကောင်းဆုံးထားချင်ပါတယ်။သူ့ကိုလက်ထပ်ဖို့ကိစ္စဟာတကယ်တော့နန်းတွင်းမင်းမှုရများအနေနဲ့အချင်းချင်းလက်ထပ်ခွင့်မရှိဘူးဆိုတဲ့အချက်ကိုကျွန်တော်ဖောက်ဖြဲရမှာပါသူ့ကိုလက်ထပ်လိုက်တဲ့အတွက်မင်းမူရန်ဘဝကနေထွက်ရမယ်ဆိုရင်လဲကျွန်တော်စွန့်ရတော့မှာပါကျွန်တော်တို့နှစ်ဖက်မိဘများကိုလက်ထပ်ကြတော့မှာဖြစ်ကြောင်းအတိပေးပြီးဖြစ်ပေမဲ့မိဘများနဲ့ထက်တူထက်မြအရေးကြီးတဲ့ပုံကိုတဦးကိုအတိပေးဖို့ကြံပါသေးတယ်အဲ့ဒါကတော့ကျွန်တော်တို့နှစ်ယောက်စလုံးရဲ့အရှင်သခင်ဖြစ်တဲ့ဘယင်မာကြီးပါပဲဒီလိုကိစ္စမျိုးဘယင်မာကြီးကိုပြောဖို့ဆိုတာကအချိန်အခါရွေးတတ်ဖို့အင်မတန်အရေးကြီးပါတယ်။ဒါကြောင့်သူစိတ်ကြည်နဲ့နေမဲ့အချိန်တစ်ခုကိုကျွန်တော်ရွေးလိုက်ပါတယ်။အဲ့ဒါကတော့သူခွေးကိုကောင်ကိုအစာကျွေးတဲ့အချိန်ပါပဲ။ခွေးကလေးတွေကိုအစာကျွေးနေချိန်မှာကျွန်တော်ကမာရီယာနဲ့လက်ထပ်တော်မှာဖြစ်ကြောင်းဘယင်မာကြီးကိုအတည်ပြုလိုက်ပါတယ်။ဘယင်မာကြီးကသူ့ရဲ့အမှုတန်တဦးနဲ့သူ့ကျင်ရတော်ရဲ့အမှုတန်တဦးတို့လက်ဆက်ကြမှာဖြစ်တဲ့အတွက်သူ့အနေနဲ့အင်မတန်ဝမ်းမြောက်ဝမ်းသာဖြစ်ရပါကြောင်းပြန်လည်ပြောကြားခဲ့ပါတယ်။
အဲ့လိုလက်ထပ်လိုက်ရင်တော့မာရီယာအနေနဲ့မင်းမူတန်ဘဝကနေစိတ်မကောင်းစွာပဲနှုတ်ထွက်ရတော့မှာပေါ့လို့ကျွန်တော်ကအရေးစွန့်ပြောလိုက်ပါတယ်။ဘာရင်ဘလို့ကွဲ့လို့ဘယေမာကြီးကတအံတော်ပြန်မေးလာပါတယ်။သူ့ကိုကြည့်ရတာနန်းတွင်းသူတဦးမင်းမူတန်နဲ့လက်ဆက်မဲဆိုရင်အမှုတန်ဘဝကနေနှုတ်ထွက်ရတယ်ဆိုတာကိုသိထားဖို့မရပါဘူး။ဒီစီကန်ကစာနဲ့ပေနဲ့ရေးသားထုတ်ပြန်ထားတဲ့စီကန်ချက်တော့လည်းမဟုတ်ပါဘူး။ထုံနှင်းစင်လာအရာကျင်သုံးခဲ့ကြတဲ့နန်းတွင်းဒလိထုံးစံတစ်ခုသာဖြစ်ပါတယ်။အဲ့ဒီကိစ္စအတွက်မဖះအနေနဲ့ဘာလုပ်ပေးလို့ရမလဲ။ဘယင်မာကြီးအနေနဲ့ဒီစီကန်းချက်ကိုရှော့ပေါ့ပေးနိုင်မယ်ဆိုရင်တော့ကျွန်တော်တို့နှစ်ယောက်အတွက်အင်မတန်သိမြတ်လာပါတယ်လို့ရှောက်ထားလိုက်ရပါတယ်။သိမြတ်လျောက်ပတ်သူထံပေါင်းမြောက်အောင်လို့အချိန်အခါသိတဲ့အချိန်မှာရှောက်ထားလိုက်ရင်အောင်မြင်တယ်ဆိုတာကျွန်တော်လက်တွေ့ပါပဲ။နောက်ရဲအနေငယ်အကြမ်းမှာအိမ်တော်ဝင်ထံမှစာတစောင်ထွက်လာခဲ့ပါတယ်။ဒီစာကဘယင်မာကြီးအနေနဲ့ရှော့ပေါ့ပေးလိုက်တဲ့အတွက်မာရီယာဟာကျင်ရတော်ဖိလစ်မင်းသားကြီးရဲ့အမှုထမ်းအဖြစ်မှနှုတ်ထွက်စရာမလိုပဲဆက်လက်တာဝန်ထမ်းဆောင်ခွင့်ပြုတယ်လို့ဆိုပါတယ်။ဘယင်မာကြီးအပမှာအနီးကပ်ခါစားခဲ့ရတဲ့အတွက်သူ့သဘောထားကိုကျွန်တော်ကောင်းကောင်းသိပါတယ်။ဘယင်မာအဖြစ်ရာဇအိမ်တွေနဲ့စီမံအုပ်ချုပ်မင်းလုံးနေရတာဖြစ်ပေမဲ့သူကိုယ်ပိုင်လွတ်လပ်တဲ့အချိန်များမှာတော့ဘယင်မာကြီးဟာကျွန်တော်တို့လိုမင်းမူရန်များနဲ့လည်းလွတ်လွတ်လပ်လပ်ရေရေမောမောနေတတ်ပြီးကျွန်တော်တို့ပူဇော်တဲ့အခါများမှာလည်းလာရောတင်းတဲ့ကိစ္စများကိုလာရောခွင့်ပြုတယ်ဆိုတာပါပဲကျွန်တော်တို့နှစ်ယောက်လက်မထက်ခင်တပတ်အလိုမှာဘယင်မာကြီးကနှစ်ယောက်စလုံးနဲ့တွေ့ကျင်တယ်လို့အမှားတော်ရှိတဲ့အတွက်ကျွန်တော်အားလိုက်တဲ့တနေ့မှာနှစ်ယောက်သားဘယင်မာကြီးရဲ့ဧည့်သည်များအဖြစ်သွားရောက်တွေ့ဆုံရပါတယ်ကျွန်တော်တို့ဆောင်ဆိုင်နေရတဲ့အေဂန်တကာပွင့်လာပြီးချွေမြန်တော်လူလင်တဦးဖြစ်တဲ့ဂျွန်ဒေလာကပေါ်နဲ့မာရီယာဘယင်မာကြီးကြွတော်မူလာပြီလို့အကြောင်းကြားလာပါတယ်။အရင်အချိန်များကတော့အဲ့ဒီလိုအကြောင်းကြားသူဟာကျွန်တော်ပါ။ဥပမာဗြိတန်းနီးယားတင်မောပေါ်မှာဘယင်မာကြီးရှိနေစဉ်ဝင်းကြီးချုပ်မာဂရက်တာချာရောက်လာတဲ့ဆိုရင်တကားပွင့်ပြီးအကြောင်းကြားသလိုပေါ့။ဒီတစ်ချိန်မှာတော့ကျွန်တော်ကဧည့်သည်ဖြစ်နေပါတယ်။ကျွန်တော်တို့ဝင်ခွင့်ရလို့ဝင်သွားတဲ့အချိန်မှာဘယင်မာကြီးကအေကန်းတစ်ခုရဲ့အလဲမှာစောင့်ဆိုင်းနေတာကိုတွေ့လိုက်ရပါတယ်။ကျွန်တော်ကဧည့်သည်အဖြစ်ကိုတခင်မကိုတွားတွေ့ရတာဆိုတော့နည်းနည်းတော့အနေခက်ရလာပါတယ်။ကျွန်တော်အနေရအထိုင်ရခက်နေတာကိုသဘောပေါက်တဲ့ဘယင်မာကြီးကပြုံးတော်မူလိုက်ပြီးလာမယ့်စနေနေ့ဆိုရင်တော့မင်းတို့နှစ်ယောက်စလုံးအရန်ရင်ခုန်နေကြမှာပဲလို့ပြောပြီးနတ်ပြန်အောင်ဂရီပါဘူးလေးတပူကျွန်တော်လက်ကိုလှမ်းလိုက်ပါတယ်။ဒါကဘယင်မာကြီးနဲ့ကျင်ရတော်တို့ထံမှချီးမြှင့်တဲ့လက်ဆောင်ပါပဲ။ထုံနှက်စင်လာအရာကျွန်တော်ကဘယင်မာကြီးရှိမှပဲလက်ဆောင်ဘူးကလေးကိုဖွင့်လိုက်ရပါတယ်။ဘူးထဲမှာပါတာကတော့ဘယင်မာကြီးနဲ့ကျင်ရတော်တို့ရဲ့ဘွဲတစိတ်တော်များခန့်နှိပ်ထားတဲ့ရွှေတစိတ်တစ်ခုပါ။အဲ့ဒီနောက်ဘယင်မာကြီးကဘူးကြီးကြီးတပူးကိုဖွင့်လိုက်ပြီးဒဇုံတရာနှိုက်ယူကကျွန်တော်တို့အတွက်မင်္ဂလာလက်ဖွဲ့ထပ်ပေးပြန်ပါတယ်။ဒီတစ်ခါပေးတာကတော့ပန်းအလှများကိုလက်နဲ့ရေးချေထားတဲ့ဖျောင်းနိုင်ဆိုင်ကြွေခွက်နှစ်ခွက်ပါကျွန်တော်တို့နှစ်ယောက်စလုံးဝမ်းသာအားရဖြစ်မိကြပါတယ်ဒီလက်ဆောင်များဟာကျွန်တော်တို့မင်္ဂလာဦးမှာရရှိတဲ့ပထမဦးဆုံးသောလက်ဆောင်များပါပဲဘာမူရဲမှာကျွန်တော်တို့နှစ်ယောက်ဘာမူရဲမှာမင်းတို့နှစ်ယောက်ပျော်ရွှင်ကြပါစေကွယ်လို့ဘယင်မာကြီးကစုမုံကောင်တောင်းပေးခဲ့ပါတယ်ကျွန်တော်တို့နှစ်ယောက်ဦးညွတ်အလေးပြုလိုက်ကြပြီးဘယင်မာကြီးရှေ့တော်မောက်ကနေထွက်ခွာခဲ့ကြပါတယ်ကျွန်တော်တို့နှစ်ယောက်လက်ထပ်ပြီးကြရင်ဘာကီယန်နန်းတွင်မှာဘယ်ဇနီးမောင်နှံတို့မှမရဘူးသေးတဲ့အခွင့်အရေးဖြစ်တဲ့အတူတကွမင်းမှုတန်းခွင့်ရကြမှာဖြစ်တာကြောင့်မစ္စတာနဲ့မစ္စစ်အဖြစ်အမှုထမ်းခွင့်ရကြတော့မှာပါကျွန်တော်တို့နှစ်ယောက်အတွက်နေထူးနေမြတ်ဖြစ်တဲ့မင်္ဂလာပွဲနေ့ရောက်လာချိန်မှာတော့တစုံတစ်ယောက်လက်ဟာနေတာကိုသတိရမိကြပါတယ်မာရီယာရဲ့ဖခင်ဖြစ်သူရွန်မရှိတော့ချိန်မှာပဲသူတို့သမီးကိုတွဲခေါ်လာရမယ်ဖခင်နေရမှာမာရီယာရဲ့အကိုဖြစ်သူပီတာကအစားဝင်ပေးခဲ့ပါတယ်။နှမဖြစ်သူကိုဖယားရှင်ကိုကြောင့်အတွင်းသို့တွဲခေါ်လာခဲ့ပြီးသူတို့သားဖြစ်တဲ့ကျွန်တော်လက်ကိုအနံပေးခဲ့ပါတယ်။ဖယားရှင်ကိုကြောင့်ရဲ့ဓမ္မဂီတာဝိုင်းကတီးမုတ်တန်များနဲ့ကျွန်တော်တို့နှစ်ယောက်အကျင်လင်မယားဘဝကိုရောက်သွားကြပြီလို့ကြေညာခံရပြီးတဲ့နောက်မှာကျွန်တော်ဇနီးအစ်စ်ဆက်ဆက်ကလေးကိုလက်ချိတ်ပြီးဖယားရှင်ကိုကြောင့်အပြင်မက်ကိုထွက်လာရမှာတော့အသင့်ဆောင်ဆိုင်နေကြတဲ့မီဒီယာများနဲ့ပတ်ပင်တိုးတော့တာပါပဲ။အဲခံပွဲကျင်းပမဲ့နေရာကိုဖယားရှင်ကိုကြောင့်ကနေကားနဲ့သွားကြရမှာပါ။ဒ
ဒါပေမဲ့များပြားလာတဲ့သတင်းတောင်များဓာတ်ပုံဆရာများကိုမကြော်ဖြတ်နိုင်တဲ့အတွက်ကားစီရောက်အောင်ကျွန်တော်တို့မတော်နိုင်ကြသေးပါဘူးသူတို့စိတ်တိုင်းကြအောင်ပုံစံအမျိုးမျိုးနဲ့ဓာတ်ပုံအရိုက်ခံကြရပါတယ်ဧကပွဲရှိရာကိုရောက်တဲ့အချိန်မှာကိုယ်တိုင်ကိုယ်ကျမတက်ရောက်နိုင်တဲ့မိတ်ဆွေများထံမှတဝန်လာများကဓာတ်ပုံတစ်ပင်ရောက်ရှိနေပါတယ်အဲ့ဒီတဝန်လာများထဲမှာဘယင်မာကြီးနဲ့ကျင်ရတော်တို့ရဲ့တဝန်လာလည်းပါရှိခဲ့ပါတယ်အဲ့ဒီညမှာကျွန်တော်တို့နှစ်ယောက်ရဲ့ပြားရီဆန်းခရီးအဖြစ်နှစ်ညခရီးထွက်ခဲ့ကြပါတယ်။ဟိုတယ်မှာအိပ်ခဲ့ကြပြီးမနက်မိုးလင်းချိန်မှာတော့ကျွန်တော်တို့အခန်းဘဝမှာသတင်းစာတွေတစ်ထပ်ကြီးလာပို့ထားပါတယ်။သတင်းစာတိုင်းရဲ့မျက်နှာဖုံးသတင်းကတော့ကျွန်တော်တို့ပုံတွေကြည့်ပါပဲ။ဘာမိုရယ်ဆိုင်မှာကအသက်ဆက်ဆက်ဇနီးမောင်နှံဖြစ်တဲ့ကျွန်တော်တို့နှစ်ယောက်အတွက်တရားစီစဉ်ပေးနိုင်မဲ့အိပ်ခန်းမရှိပါဘူး။ဒီဆိုင်မှာရှိတဲ့မာရီယာရဲ့တယောက်အိပ်ခန်းကလေးကကျွန်တော်တို့နှစ်ယောက်အတွက်အဆင်ပြေတာကြောင့်အဲ့ဒီအခန်းကဂရင်မာပဲအိတ်ကြပါတယ်။ဘေးရင်မာကြီးရဲ့ခွေးကလေးများကတော့ကျွန်တော်တို့ဂရင်ဘေးကကျမ်းမြင့်ပေါ်မှာရှိနေကြပါတယ်။ဒီဆိုင်အိမ်မှာကျွန်တော်တို့ရဲ့ပထမဆုံးမင်္ဂလာနေ့နဲ့ပတ်သက်ပြီးစိတ်အဝင်စားဆုံးလူတစ်ယောက်ရှိပါတယ်။အဲ့ဒီလူကတော့ဝေလာမင်းသမီးဒိုင်ယာနာပါပဲ။အဲ့ဒီအချိန်မှာမင်းသမီးကဒုတိယမြောက်ကိုဝင်အရင်အမာနဲ့ပါ။မိမသားနှစ်ယောက်ဂရင်ပေါ်မှာထိုင်ကြရင်မင်္ဂလာဆောင်နေ့ကဓာတ်ပုံတွေကိုချိကြကာကျောင်းသူကလေးများလိုခိုးခိုးခိခိရဲနေကြတာကိုလည်းတွေ့ရပါတယ်။သူတို့ရဲမောနေကြလို့7မိနစ်လောက်ပဲရှိပါသေးတယ်။ခေါ်တန်တစ်ခုကြားရပါတယ်။ဒိုင်ယာနာဒိုင်ယာနာဘယ်ရောက်နေလဲ?ထမင်းစားချိန်ရောက်ပြီလေတဲ့။ဘယင်မာကြီးကိုယ်တိုင်ခေါ်တော်မူတဲ့အတန်မှာဟောခေါ်နေပြီ။ကိုနောက်ကျနေပြီ။ဓာတ်ပုံတွေထားခဲ့နော်။နောက်တစ်ခေါက်ထပ်ကြည့်လိုက်အောင်မယ်လို့မင်းသမီးပြောတဲ့ကိုကြားလိုက်ရပါတယ်။မာရီယာနဲ့မင်းသမီးရင်းနှီးမှုကြောင့်မာရီယာကတဆင့်ကျွန်တော်အကြောင်းတွေကိုတီးခွင်ရတဲ့မင်းသမီးကပို့ပြီးရင်းနှီးလာပါတယ်။မာရီယာကိုသူကရင်းနှီးယုံကြည်ရတဲ့အမျှကျွန်တော်ကိုလည်းယုံကြည်လာပုံရပါတယ်။ပို့ပြီးအရေးပါတဲ့အချက်ကတော့ကျွန်တော်ဟာဘယင်မာကြီးရဲ့အပမှာအနီးကပ်ခါစားရတဲ့ချင်းမြန်တော်တဦးဖြစ်နေခြင်းကြောင့်ပါ။ကျွန်တော်နေရာကဘယင်မာကြီးရဲ့နားဆိုရင်လည်းမမားပါဘူး။မာရီယာကတဆင့်ကျွန်တော်ကိုရင်းနှီးပေမဲ့ယုံကြည်စိတ်ချပေမဲ့လုံးလုံးကြီးတော့စိတ်မချသေးပါဘူး။ဒိုင်ယာနာနဲ့ချားစ်တို့ဆေးဆက်ကြောင်းလန်းထားတဲ့ကာလအတွင်းမှာဒိုင်ယာနာအနေနဲ့ကျွန်တော်ကိုဘာကင်ရန်နန်းတွေမှာကျိန်ဖန်များစွာမကြခဏဆိုသလိုတွေ့ဘူးပါတယ်။တွေ့တိုင်းလဲကျွန်တော်ကဘယင်မအပားမာကြီးဖြစ်နေတာကိုမိမသားနှစ်ယောက်ကတော့ပြောမနာဆိုမနာရင်းနှီးနေကြပေမဲ့ကျွန်တော်အနေနဲ့ကြတော့အဲ့ဒါလောက်ကြီးရင်းနှီးလို့မဖြစ်သေးပါဘူးအဲ့ဒီကာလာကလေးကသူ့ကိုရင်းနှီးသူများကလေဒီဒီလို့ခေါ်ကြတာနဲ့ပတ်သက်ပြီးသူ့ကိုယ်တိုင်ကနှစ်သက်ခဲ့ပါတယ်အမြဲတမ်းပြုံးနေတဲ့သူ့မျက်နှာကိုမြင်လိုက်သူတိုင်းတော့ကမှန်သမျှပြေပြောက်စေတာလဲအမှန်ပါပဲစပင်ဆာမျိုးရိုးရဲ့တမ်မနီစင်းမြင်းလို့ခေါ်ဆိုနိုင်တဲ့အချက်တစ်ခုကတော့ဘလောက်ပင်မနွမ်းနဲ့စိတ်ထိခိုက်နေပါစေမျက်နှာပြင်ပေါ်ကအပြုံးကိုဘယ်တော့မှမပြတ်ပြဲစေရပါဘူးဒိုင်ယာနာကသူ့ဘဝတစ်လျှောက်လုံးမှာဘလောက်ပင်ပန်းတည်ဖြစ်ပါစေအမြဲတမ်းပြုံးနေတာကိုအားလုံးသတိပြုမိခဲ့ကြပါတယ်။ပရိသတ်များကြမှာရေပန်းစားလာလေးလေးဒိုင်ယာနာအနေနဲ့သူ့ကိုယ်သူခရူးဆက်ရလေးလေးပါပဲ။တခါတရံမှာသူထမ်းဆောင်ရတဲ့လုပ်ငန်းတာဝန်များကိုကြေပြွန်အောင်ဆောင်ရွက်နိုင်ပါမလားဆိုတဲ့တောကကသူ့ကိုဖိစီးစေခဲ့ပါတယ်။အဲ့ဒါအပြင်အစားအသောက်မမှန်တဲ့သူ့ယောဂါကလည်းစိတ်ကိုဖိစီးစေပါတယ်။အဲ့ဒီကာလာတုန်းကတော့ချားစ်ဟာသူ့အတွက်မိကိုအားထရာတစ်ခုဖြစ်ခဲ့တယ်ဆိုတာကိုသူ့မိတ်ဆွေတဦးထံရေးတဲ့စာမှာဒီလိုရေးသားခဲ့ပါတယ်။ထိုမိသားစုအင်မတန်တိတ်ဆိတ်ငြိမ်းချမ်းတဲ့နေရာလေးတစ်ခုကိုပြောင်းရွှေ့ခဲ့ကြတယ်။ကိုကတော့ဒီနေရာမှာပဲနေနေဘယ်နေရာမှာပဲနေနေဘယ်နေရာပဲရောက်ရောက်ရောက်တဲ့နေရာတိုင်းမှာနေတတ်ပါတယ်။ချားစ်ကလည်းအင်မတန်အံ့ဩစရာကောင်းတဲ့ခင်မွန်းတစ်ယောက်ပါ။ကိုစိတ်ဖိစီးမှုများကြောင့်မရွှေမလန်းစိတ်ညစ်ညူးတဲ့အခါများမှာကိုကိုနှစ်သိမ့်မှုပေးတယ်။သူကိုကိုအမြဲတမ်းအားပေးနှစ်သိမ့်နိုင်ခဲ့တယ်။ကို့အနေနဲ့အိရှိမိဖုရားအနေနဲ့တာဝန်ထမ်းဆောင်ရမလား။သားတို့ရဲ့မိခင်အဖြစ်တာဝန်ထမ်းဆောင်ရမလားဆိုတာကွဲကွဲပြားပြားမခွဲခြားနိုင်သေးပါဘူး။တယောက်တည်းအနေနဲ့ဘယ်ဟာကိုဦးစားပေးရမလဲဆိုတာကိုလည်းမခွဲခြားတတ်ပါဘူး။စီကတော့လုံတက်ကိုင်းတတ်တယ်လေ။စာနယ်ဇင်းတွေကလည်းသူနဲ့ကိုကိုရှင်းရှင်းပြီးရေးကြတော့တော်တော်ခက်တယ်။အဲ့ဒါကိုတော့ကိုသဘောမကျနိုင်ဘူး။သူတို့ကဘာရဲ့ကြောင့်စီကိုအတိတ်မှာမထားနိုင်ကြတာလဲဆိုတာကိုစဉ်းစားလို့မရပါဘူးလို့ရေးသားခဲ့ပါတယ်။အများအမြင်မှာဒ
ခိုင်ယာနာဟာသူရရှိနေတဲ့ကြော်ကြားမှုမှာတာယာရင်မှုပြီးချားစ်အနေနဲ့ဘလို့ခံစားရမယ်ဆိုတာထက်သွင်းမစင်စားဘူးလို့ဆိုကြပါတယ်။ဒါပေမဲ့ကဘာပြည်သူလူထုကဒိုင်ယာနာမှဒိုင်ယာနာဖြစ်နေစဉ်ကာလတုန်းကပဲသူ့မိတ်ဆွေတဦးထံကိုဒိုင်ယာနာကဟော်ဒီလိုရေးခဲ့ဘူးပါတယ်။ကို့အနေနဲ့သူနဲ့နှစ်ယောက်တွဲပြီးပြည်သူလူထုကြားထွက်ရတဲ့အခါများမှာလူတွေကအော်ဟစ်ပြီးသူတို့နဲ့စကားလာပြောဖို့ကို့ကိုခေါ်ကြတဲ့အခါမှာကို့အနေနဲ့သူဘယ်လိုခံစားရမလဲလို့အခါကစဉ်းစားမိတယ်လို့ရေးခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးတော့မင်းသမီးနဲ့ကျွန်တော်ရင်းနှီးမှုရခဲ့တာပါ။သူခံစားရတာတွေကိုစတင်ရင်းဖွင့်တဲ့ကာလပေါ့။ပထမတော့ဒိုင်ယာနာကသူကျွန်တော်ကိုပြောတဲ့စကားတွေဘယင်မာကြီးထံရောက်မရောက်စမ်းသပ်ကြည့်ပါရယ်။တခါတော့ဘယင်မာကြီးခေါ်တော်မူမှာကိုကျွန်တော်ဆောင်းဆိုင်နေတော့ဒိုင်ယာနာရောက်လာပါရယ်။အဲ့ဒီအချိန်ကသူ့ကိုဝင်နေပတ်သက်ပြီးတတိုင်းပြည်လုံးကဟိုးလေးတကြောကြောပြောနေကြတဲ့အချိန်မှာဒိုင်ယာနာကကျွန်တော်ကိုကျမသားလေးမွေးမှာတည်လာလို့ပြောခဲ့ပါရယ်။ဒီလိုပြောလိုက်ခြင်းဟာအံအားသွင့်သွားစေခြင်းလို့လားတုံ့ပြန်မှုကိုသိစေခြင်းလို့လားဒိုရီမဟုတ်သူ့အနေနဲ့ကျွန်တော်ကိုပုံကိုရေးအရရိုးရိုးသားသားပြောလိုက်တာလားဆိုတာကျွန်တော်တော်တော်စဉ်းစားရပါတယ်။ဒီအကြောင်းကိုအားလုံးသိကြပြီးပြီလား။ပြုတ်ဝဲထားရမယ့်ကိစ္စလား။မင်းသမီးကချွေရံတင်းပင်းတက်တော်ဆောင်မပါပဲ။ဘာကြောင့်များခုလိုတယောက်တည်းလွတ်လွတ်လပ်လပ်ရှိနေတာလဲ။ပထမသားတော်ဝီလျံကိုဝင်ဆောင်စဉ်ကာလတုန်းကအိမ်တော်ဝင်းနှင်းများအနေနဲ့ယောက်ျားလေးလားမိန်းကလေးလားဆိုတာကိုအချင်းချင်းလောင်းကြီးထက်ကြတဲ့အထိဖြစ်ခဲ့ကြသေးတယ်။ဒါကြောင့်ခုလိုဒိုင်ယာနာကပွင့်ပွင့်လင်းလင်းပြောလိုက်ချိန်မှာကျွန်တော်အနေနဲ့ဘာလို့ရမယ်ဆိုတာရုပ်တရက်ဆုံးဖြတ်ချက်ချလိုက်ရပါတယ်။မျက်နှာပေါ်မှာအင်မတန်အံ့ဩတဲ့ပုံစံဖော်ပြလိုက်ပြီးကျွန်တော်အနေနဲ့မင်းသမီးကခုလိုပြောပြတာကိုအင်မတန်အံ့ဩကျေးဇူးတင်ရပါတယ်လို့ဆိုလိုက်တော့ဒိုင်ယာနာကဟတ်ဟတ်ပတ်ပတ်ရေပါတယ်။ဒီကလေးမကသူ့ဘဝင်းချင်းမှာရှိတဲ့လူတွေအံ့အားသင့်သွားအောင်လုပ်ရတာကိုဝါသနာထုံပါတယ်။ကျွန်တော်ဇနီးတဲ့မာရီယာကိုမေးကြည့်တော့သူတိတောင်မတည်သေးဘူးတဲ့ဒါကြောင့်ဒီစကားဟာမင်းသမီးအနေနဲ့ကျွန်တော်ကိုစမ်းသက်တဲ့အချက်တစ်ခုဖြစ်မယ်လို့နားလည်လိုက်ပြီးသူပြောတဲ့စကားကိုဘယ်သူကမှပြန်မပြောဘဲပြုတ်ဝက်စွာနေလိုက်ရပါတယ်အဲ့ဒီကာလမှာသူတို့နှစ်ယောက်ရဲ့အိမ်တော်ကြီးကတစုံတရာအဖုအထစ်မရှိသေးဘူးလို့ယူဆရပါတယ်တယောက်နဲ့တယောက်ချစ်ကြွမ်းဝင်နေစဉ်ကာလပါဒိုင်ယာနာကလည်းသူမိတ်ဆွေတန်းသူတို့နှစ်ယောက်ရဲ့အိမ်တော်ကြီးတာယာချမ်းမြေစဲဖြစ်ကြောင်းရေးသားခဲ့ပါတယ်။1984ခုနှစ်စက်တင်ဘာလ15ရက်နေ့မှာဟယ်ရီလို့ခေါ်တွင်မဲ့ဒုတိယမြောက်သားတော်ကိုပါတင်တန်မှစိတ်မေရီဆေးရုံမှာညနေ4နာရီမိနစ်20အချိန်မွေးဖွားခဲ့ပါတယ်။မင်းသမီးအတွက်တော့ဒီအချိန်ဟာရွှင်လန်းချမ်းမြေမှုအရှိဆုံးအချိန်ပါပဲ။ဒါကြောင့်ဒိုင်ယာနာကကျမအနေနဲ့ဝန်ခံရမယ်ဆိုရင်သားလေးဟယ်ရီကိုငွေဖွားတဲ့အချိန်မှာအပျော်ရွှင်ဆုံးလို့ခံစားရပါတယ်လို့ဆိုခဲ့ပါတယ်။အဲ့ဒီအချိန်နဲ့အနီးဆက်ဆုံးအချိန်မှာပဲနောက်ထပ်မင်္ဂလာသတင်းတစ်ခုကျွန်တော်အတွက်ကြားရပြန်ပါတယ်။အဲ့ဒါကတော့ကျွန်တော်ဇနီးမာရီယာမှလည်းပထမဆုံးသားဦးကိုဝင်ဆောင်ပြီးဆိုတဲ့သတင်းပါပဲ။